ကျွန်တော်တို့ဒီဇိုင်းလေးပြန်ဖြည့်လို့ရလားစာရွက်ဖြူတစ်ခုပေါ်မှာကျွန်တော်တို့မချစ်ခဲ့ကြပါဘူးလို့ချရေးလိုက်လို့တကယ်ပဲကျွန်တော်ဖြူရယ်လေးပြန်ဖြည့်ခွင့်ရတယ်တိတ်ကောင်းပါကျွန်တော်တို့ဒီဇိုင်းလေးပြန်ဖြည့်လို့ရလား သူပြောမလားဆိုပြီးကိုကြည့်နေခြင်းတွေကိုမြေလဲကလေးတစ်ခုကိုသူတို့ချခင်ကြည့်တယ်သူမပြောဘဲကိုကြည့်နေခြင်းတွေကသူတို့မျက်ရည်ဖြစ်သွားခဲ့ရတယ်ဒါကြောင့်ကျွန်တော်ဒီဇိုင်းတွေပြန်ဖြစ်လို့ရလား ကျွန်တော်မဟုတ်တဲ့အခြားတယောက်နဲ့တွဲထားတဲ့လက်စုံကိုဆုံးရှုံးအောင်မှကြောက်တဲ့စိတ်နဲ့ခက်တင်နေကြီးဆုတ်ကန်ခဲ့ဦးတယ်။မင်းတန်းစင်သွားရုံတက်တက်ခဏတာတုံးပြူခံလိုက်ရတဲ့တရှူးစားလေးဆိုပေမဲ့အဖြူလေးပေးဆက်မှုမို့ဘဝလေးကိုဖြူစင်စေခြင်းခဲ့တာပါ။ ဒီလိုစင်စင်ပဲကိုရိုးတွေဇိုင်းတွေပြန်ဖြစ်လို့ရလားတချို့သောရက်တွေမှာချားသောဖုံးမိတယ်လေကကိုနာကိုတိုက်စားတယ်အိမ်မက်တွေလည်းနှက်ချင်တယ်ဒါပေမဲ့ကိုအိမ်မပြောဘူးကိုဟိုးရင်တော့လည်းမျိုးဇိုင်းတွေပြန်ဖြစ်လို့ရလား